The kanji na kanga seko. Ludika credo na shi a tip pinto tatawa pili. Hoto ya do pinto na yu katengo ya do pinto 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 ลูกก็บอกว่าพี่เจอรถติดตามในจรรย์รถด้วยรู้มั้ยเชจรรย์รถนี่ก็ได้อัจฉริยะจรรย์เนี่ยตะเกะกูก็ได้ลิซัพพอร์ตอัจฉริยะกูจรรย์รถพูดกันอยู่กูสิเราไม่จําพาราชาติเคยชื่อนี้นามบุญสุตองสกัดนะอัจฉริยะเนาะจรรย์จัดสาวดีจ้าไปกูจรรย์นี่ไงนี่ล่ะจริงๆมาจรรย์จรรย์อ่ะจรรย์ที่ล่ะได้อ่ะกูชื่อ ကျွန်တော်လေအာခရစ်ယာန်တက်တာဘယ်လိုသိရှင်ရလဲဘယ်သူအဖြစ်သိရှင်ရလဲဆိုတာကျွန်တော်နည်းနည်းလေးပြောတာဘယ်သူအဖြစ်မြင်ရလဲဆိုဒီမှာလူမီဒီကခရစ်တော်၌ဆိုကျွန်တော်ကြားရခြင်းခရစ်တော်ဘယ်လိုလဲဆိုတော့ကျွန်တော်အားလုံးဒီခရစ်တော်ပြီးခရစ်တော်ကိုယုံလို့ခရစ်တော်အားကိုလို့တရားကြီးကြွားတာကိုညွန်နေတဲ့အတွက်ကျွန်တော်တို့ဒီနေရာမှာဆူလို့လာရခြင်းတည်တယ်အဲ့ဆိုခရစ်တော်ဘယ်လိုလဲဆိုတာသိတ
လုံးမှာအဓိကပုံကတော့ခရစ်တော်ပဲပြီးရင်အဓိကရည်ရွယ်ချက်ကသင်္ချင်ခြင်းပဲဒီတစ်ခုတည်းအရေးကြီးတာရှိပြီကျောင်းသာတော်လုံးမှာအဲ့ကြောင့်ကျွန်တော်တို့ရဲ့အဓိကခရစ်ယာန်တက်တာမှာအရေးကြီးဆုံးဖြစ်တဲ့ခရစ်တော်လည်းပြီးတယ်ပြီးရင်ကယ်တင်ခြင်းစိတ်ချလို့ရှိလားမရှိမှာဆိုပြီးကြည့်မယ်ဟုတ်ပြီပြီးခဲ့တဲ့ဘက်ကကျွန်တော်တို့ပြောလို့စားကျွန်တော်ပြောလို့စားကျွန်တော်တို့လည်းအားလုံးပြောလို့စားတယ်ဘာကြောင့်ပြောလို့စားလဲလို့ကျွန်တော်စဉ်းစားကြည့်ချင်ပါဘော။ဒီချင်းခံလို့โอเคบาจอดิจิคาเนี่ยสรุปเนี่ยตั้วไปสิครับโอเคเต็มไปชิคือโอเคเต็มไปชิที่อยู่จริงแล้วครับโหพี่อะล่ะเนี่ยเราတို့อารมณ์จรจิตอ่ะเราอยู่ยกปิดดูอารมณ์นี่ก็จรกวยลงซะอ่ะจ้ะตะเนี่ยพี่จีอ่ะจีเลยสิอารมณ์อ่ะพี่ก้าวเกินตั้วไปแล้วอยู่จริงหนูนี่จีได้ที่จะจรเมียอ่ะถ้าแต่เราดีจัสจัดไปกูไม่ดูชื่อเลยชินบ่ไว้เนี่ยโหพี่ကျွန်တော်အသက်တာနဲ့ရှင်ဖို့လို့တက်တာနဲ့ကျွန်တော်ရှင်ကြည့်မယ်ရှင်ဖို့လို့ကဘယ်ကနေကျွန်တော်ရှင်ကလေးဆိုရင်ဟောတော့ရတော့ဒီတော်လေးရင်းနေတယ်ဟောတော့ညာနဲ့ကျွန်တော်ရှင်တယ်ကဲလူတိုင်းလူတိုင်းမှာဟောတော့ညာနေရာဆိုတာရှိတယ်ကျွန်တော်တို့ဘသူကကေတင်တာဘွေးကကေတင်ချင်ရလို့တယောက်မှမရှိဘူးအကုန်လုံးခရစ်တော်ကိုကေတင်ပန်ရှင်ပြည့်တတ်မှရတဲ့အတွက်အဲ့ဒီကေတင်ချင်မရတဲ့အသက်တာတွေကိုဟောတော့တက်တာတွေကျမ်းစာကပြောတယ်ပြောပွက်တော့သူမရှိသစုံတယောက်မှမရှိတဲ့အကုန်လုံးပြောပွက်တော့သူမရှိအဲ့ဒီဟောတဲ့နေရာကဘာနဲ့ဆက်ဆိုင်လဲဆိုခရစ်တော်မပြီးတဲ့အသက်တာနဲ့ဆက်ဆိုင်တဲ့ကျုပ်ဒီနေရာတော့ဆိုထာဝရရှင်ချင်းကပြောပွက်ဆိုင်တဲ့နေရာဖြစ်တယ်အန်တိုဒီတိုင်းမှာဟောတော့နေရာတော့ရှိတယ်ကျွန်တော်မှလည်းရှိတယ်ဒီတိုင်းမှာရှိတယ်အဲ့ရှင်ဖို့လို့မှလည်းရှိတယ်ကဲရှင်ဖို့တော့ဟောတော့နေရာကျွန်တော်လည်းဟောတော့နေရာရှင်ကရှင်ဘုရားကျွန်တော်ကရှင်ဘုရားခရစ်တော်ခရစ်တော်ကိုတွေ့တယ်ကျွန်တော်လည်းခရစ်တော်ကိုတွေ့တယ်ရှင်ဘုရားခရစ်တော်ကိုကယ်တင်ပိုင်ရှင်ဖြစ်တဲ့ခါကျွန်တော်လည်းလက်ခံဒါပေမဲ့ထူးခြားမှုနဲ့ကျွန်တော်နိုင်ရှိရတဲ့အရာကပါဆိုရှင်ဘုရားအသက်တာခရစ်တော်တွေ့တဲ့နေ့ကနေဒီတဲ့ဒီသက်တာကြည့်ပြီးမှသူ့ရဲ့အသက်တာကပါတယ်ဟောတော့ရတော့ဒီပြောရင်ခသိတော့ရတယ်တိပိတယ်ရှင်ဘုရားโอเคကျွန်တော်ခရစ်ယာန်ဖြစ်တဲ့ကျွန်တော်အသက်တာတော့လိုခဲ့တဲ့ငါးနေ့ကနေချင်းခံကျွန်တော်ဟောအခုနေ့ကျွန်တော်အသက်တာပါဟုတ်တယ်ယာနီပဲတွေ့ရတာဘာကြောင့်လဲကျော်စင်းစားချက်ဩခရစ်တော်ရှိလို့အကယ်လို့ကျွန်တော်ကခရစ်တော်ရှိခဲ့တယ်ဆိုရင်ကျွန်တော်ကဟောင်းတဲ့သက်သာကျွန်တော်ကတွေ့မှာမဟုတ်ဘာလို့ဟောတဲ့အရာတွေကျွန်တော်ကတွေ့ရတယ်အဲ့ဒါခရစ်တော်ရှိလို့ Okay ကျွန်တော်ကင်းချင်းစင်းချလို့ရှိတဲ့လူတယောက်ခရစ်တော်ရှိလို့ဆိုကျွန်တော်ဟောင်းနေတာဘာမလားဆိုကျွန်တော်မိခုတ်ကိုပထမမိခုတ်ပြလာဘာလို့လဲဆိုတော့ကျွန်တော်အဲ့တော့ကြည်ချင်အပြင်ကျွန်တော်ကကျွန်တော်လည်းကျွန်တော်ကကင်းချင်းစင်းချလို့ရှိတယ်ဆိုခရစ်တော်ရှိတာမရှိဘူးထားလိုက်တယ်တို့ဒီတဲ့ကြုံကျော်ရင်ဘာတော်ပြီးတော့ဆင်ကျင်ပြီးတယ်ပြီးခဲ့တဲ့လုံခဲ့တဲ့နှစ်ပတ်ကဆရာပြောင်းတဲ့ပတ်ထဲမှာလည်းပါတယ်ကဲတို့တို့ဒီအချင်းဟုတ်ပြီတို့တို့ဒီ10ယောက်ရှိတဲ့ကြားမှာ9ယောက်ကပညာရှိတို့တို့ပညာရှိတော့တို့တို့9ယောက်ကဘာလို့တို့တို့အဲ့ဒီ9ယောက်နဲ့9ယောက်ချင်းဘာလို့ဘာချမ်းလို့ရှိလဲဆိုတို့တို့စီမီကိုတဲမှာစီရှိတာမရှိတာကိုပါသွားတယ်ဒီတို့တို့ငါရောက်ပါကျွန်တော်မြင်မြင်ရတယ်ဆိုရင်ဒီနေ့ခက်တို့တို့မြင်တယ်ဆိုရင်ကျွန်တော်တို့တို့တို့ကိုဝစင်တာပြီးကျွန်တော်လည်းဒီခရီးရတဲ့တာမှာကျွန်တော်လုတ်ထိုးလို့ဒီလုတ်ရမယ်ရကျွန်တော်လုတ်တယ်ပြီးအဲ့တို့တို့ငါရောက်ပါလေတို့ကတစ်ချိန်ကြရင်တို့အခဲကိုအဲ့မင်္ဂလာဆိုးလို့မင်္ဂလာဆောင်လူတွေကတို့ခေါ်ပါမယ်အခဲဝင်ရမယ်ဆိုရုံချင်းချင်းတို့ဆောင်ရတယ်အဲ့ဒီကျွန်တော်ဒီနေ့မှလည်းကျွန်တော်ခရီးတော်ကဒုတိယကျွန်တော်ကျွန်တော်ကောင်းကင်ကသွားမယ်လို့ရုံချင်းချင်းနဲ့ကျွန်တော်ဆောင်ရတယ်
ကျွန်တော်ကတော့ကေတင်ချင်းတဲ့ဆက်ဆံရေးစီမှုကိုရှိတယ်။ကျွန်တော်ကတော့လည်းကေတင်ချင်းတဲ့ဆက်ဆံရေးစိတ်ချမှုရှိတယ်။ဒါပေမဲ့ကျွန်တော်မှစီမှုကိုလည်းမစီမှုရှိဘူး။ကျွန်တော်ကတော့လည်းခုလိုမရှိဘူး။ဘာဖြစ်ချင်လဲလို့စီမှုကိုလည်းမစီမှုရှိတော့ချင်းသာကျွန်တော်ကနေစားမရှိတော့တို့ဘဝရောက်ပေါ်ဒီပေါ်နဲ့အဲ့ဒီနေ့တူနဲ့ကျွန်တော်ကဘာလဲခရစ်တော်ကေတင်ချင်းစိတ်ချမှုရှိတယ်တ
သူကပြောတယ်ငါပြင်းတဲ့ခေငါပြင်းပြီးသွားပြီတဲ့ငါတိုက်ပြီးတိုက်တဲ့ခေတိုက်သွေးလည်းငါတိုက်ပြီးသွားပြီ Okay ရှင်ဘောလုံးကကျွန်တော်ဘေးနာရှင်ဘောလုံးနဲ့ကျွန်တော်နဲ့နိုင်ရှင်တယ်ဆိုတော့ရှင်ဘောလုံးကျွန်တော်ဘေးနာမှာရက်တယ်ဒီနေ့ကျွန်တော်လည်းအခုဒီမှာရက်တယ်ဟောလုံးနေရာမှာရက်တယ်ရှင်ဘောလုံးကဟောလုံးနေရာမှာရက်ခိုင်းတယ်ကျွန်တော်ရက်တဲ့နေရာဟောလုံးနေရာထားလိုက်ပြီးရှင်ဘောလုံးကအခုကျွန်တော်လည်းခရစ်တော်တွေ့တယ်သူလည်းခရစ်တော်ပြစ်တော့ကျွန်တော်လည်းကဲတယ်မရှင်ပြည့်နေတာလေဒုနဲ့နဲ့ကာကဲရှင်ဖို့လို့ဦးတည်တယ်ခရိယာသက်တာဘလို့ပြစ်ရှာမယ်ပြီးတော့မပြောနဲ့ကဲမခရိယာခရတော်ပြည့်တဲ့မပြည့်တဲ့ခရီးစွာရှိရဲဆိုပြီးသူကချက်ချင်းတရားနဲ့ရှောက်ပြီးပြေးသွားတယ်သူ့သက်တာကဲကျွန်တော်လည်းကျောင်းကလည်းခရိယာသက်တာဆိုတာရှိရဲဆိုပြီးပြည့်တဲ့ခရီးစွာရှိတယ်အဲ့ဒါကျွန်တော်ဘလို့ပြေးတယ်ဆိုတာဒီနေ့စေချင်စားဖြစ်လာတယ်ရှင်ဖို့တဲ့ကဲဒီကမှာကျန်ရအောင်ပြည့်တဲ့ချိန်မှာကျွန်တော်ပြီးပုံပြည့်ရပါနဲ့ကိုယ်လေးဆိုကျွန်တော်လိုက်ရှင်ကြည့်တယ်ကျွန်တော်ကအပြည့်စက်တစ်ခုဝင်ပြီးတော့ပြည့်စက်ကိုဒီမှာချတယ်အဲ့ပြည့်စက်ကိုခေါင်းလေးတော့ကျွန်တော်ပြည့်စက်ကိုပါပြည့်တယ်ဘာဖြစ်လို့ဆိုကျွန်တော်ခရိယာတက်တာကဘလောက်နဲ့ပြည့်ပြီးခရီးလည်းတော့မပေါ့ဘူးဟောခရိယာလေးပဲတွေ့နေတာကဲရှင်ဖဲလို့ကတကယ်အမှန်ကန်ပြည့်နေပြီပြည့်နေပြီဟိုမှာအပြည့်မှာပြည့်နေပြီကျွန်တော်ဒါကြောင့်ရှင်ဖဲလို့ကအပြည့်မှာပြည့်ရတာလေဥမာအပြည့်မှာနေလဲပူမယ်အခါမတင်ဘူးညောင်းနေကြမယ်လူတိုင်းလည်းအဲ့ဒါကိုမကြောက်ဘူးလားစင်ကြင်စရာဖြစ်လာတယ်ဒါပေမဲ့ရှင်ဘောလုံးကပြောတယ်ဂလတီနည်းနဲ့ဆက်မှာပြောတာပြောတယ်မာရီခရစ်တော်နဲ့သူဓမ္မကတိုင်မှာတည်ခံပြီးတဲ့တုတ်တော်နဲ့အသက်ရှင်ပြီးသူတော့ဆိုတော့ငါဒီကိုယ်တိုင်မရှိခရစ်တော်ကိုငါလည်းရှင်တော်ဘူးရဲ့အဲ့ဒါဘယ်သူအပြစ်သူပြရချင်းဘူးလဲခရစ်တော်အပြစ်ပြခရစ်တော်အပြစ်ပြရဒီကြောင့်ခရစ်တော်ရဲ့ပြတာမှာဘာကြောင့်ခရစ်တော်မပြောနိုင်နိုင်တာလဲကေတင်စိတ်ချမှုရှိတဲ့ရှိတဲ့တာလဲအဲ့ခရစ်တော်ရှိတော့ကဲရှင်ဘယ်တော့ကျွန်တော်ဘုရားတကယ်ပြည့်တယ်တော့ဒီကနေဆက်လက်ကျွန်တော်ပြောတယ်လူသူပြည့်တယ်တော့နောက်15မိနစ်မိနစ်10ကျော်ကျွန်တော်ပုံစံတယ်ကွာပြောစီဘူးလေမကောလေးဆံလာရောက်နေအေးမကောလေးဆံမကားဒီလာနေရှေ့ကားအစ်တီအများကြီးနဲ့ရောင်းထားတာဟာအရင်ပေါ်နေတယ်အဲ့ဒါကိုကျွန်တော်ပုံစံတယ်ကျွန်တော်ဒီမှာဟောတဲ့နေရာမှာရှင်ဘယ်တဲ့လူညက်တဲ့ဟောတဲ့တက်တာမှာရှိတယ်ကျွန်တော်မာရီတဲ့ကျွန်တော်တက်တာကျွန်တော်ဒီမှာဂီတာတွေ့တယ်ကွာကြံပြီးတဲ့ basic idea တွေကျွန်တော်လည်းဒီမှာရှင်းပြရချင်ရှင်းပြတော့ကျွန်တော်ဘယ်တက်တာမှာပါတွေ့နေလို့ကျွန်တော်ကြည့်ရချင်ကျွန်တော်တက်တာပုံစံကျွန်တော်ကြည့်ရအောင်လေးရဖြစ်တဲ့ဒီဂီတာလေးနဲ့တွေ့ရတယ်တော့အချင်းများရဲ့ကိုယ်တွေ့ရတာလက်နားရောက်ကြရှင်းပြတော့ကျွန်တော်ဖုန်းဆက်တယ်သူကဘယ်လိုလဲငါရောက်လို့လဲဆိုရင်ဘုရားကူပါတာရောက်တယ်သူကကူပါတာမရောက်ဘူးအဲကူပါတာမှာပါတွေ့တယ်သူဟေ့ဟောလေကူပါတာမရောက်ရင်အမေရိကန်နဲ့အမေရိကန်နာကြီးကြီးပဲတဲ့အာဟောရမိုက်နေတယ်ပစ်ဂျက်စီပင်တွေ့တယ်ငါဆက်ရှောက်လိုက်တာရှက်ရှက်ဆက်တော့ဆက်တော့တယ်လိုက်ပါပါလေဆောင်းလာကားဒူလာတွေတွေ့တယ်ကားတွေပူကောင်းတယ်နေစားရှိတယ်တွေ့တာရှိတယ်ဟောနာရှိတယ်အဲ့ကားတွေပူကောင်းတယ်ကုမသက်တာမှာလေသူရှောက်လိုက်ရှောက်လိုက်ဂျီလာတိတွေလည်းတိတွေလည်းမြေကုန်းတိတွေလည်းအစ်စ်တော့အစ်စ်တော့လည်းအရာကိုတွေ့ရတယ်အဲ့ဒီမှာရှင်မောကျွန်တော်ပြောတော့မင်းပါတွေ့ရတယ်ကျွန်တော်ပြည့်စက်ပေါ်မှာပြင်းနေမောတယ်ပြင်းမှာမကားပြင်းလာပါလေဂျီလာတွေ့ရတယ်ငါနာမဒရမ်တွေ့ရတယ်ဘာမှပစ်ကြည့်ရတော့ရတယ်ကျွန်တော်တက်တာအဲ့ရှင်ဘောလုံးကျွန်တော်ပြောတယ်သူကကြားစားပြောမှလည်းအသေးတော်ကသူကဆုံးပါတယ်ဟဲ့အောင်ပြင်းမပြေးဘူးလားတဲ့ကျွန်တော်ပြောရချင်းကျွန်တော်လည်းမပြောနိုင်ကြဘူးငါလည်းပြေးတယ်ငါလည်းမိုးတယ်ပပတ်တာလို့ငါလည်းအလုံးလုံးပြီးတော့မစားတော့ပဲဆယ်ဖို့တူထဲရတာဒီခရီးတက်တာမှာငါလည်းမိုးတယ်လို့ငါကျွန်တော်မပြောစမ်းရှိနေပပတ်တာလို့အလုံးလုံးပြီးတော့စတိတိလေးကိုလည်းအားရအောင်ကိုလည်းချင်းတိုက်ရတယ်ဘယ်လိုမှချင်းတိုက်ရတယ်ဒီတဲ့နော်ဒီနေ့လာရတာချင်းကြီးလို့ရှာဖြတ်တော့ရတယ်ခုစားလို့တွားရတယ်ကျွန်တော်ခရီးအတွက်ပါပါလေကျွန်တော်လည်းပြီးတယ်ကျွန်တော်လည်းမိုးတယ်ဒီကျွန်တော်ပြောစမ်းရှိတယ်ဒါမဲ့ပြီးတယ်ညချင်းမတူတာခရစ်တော်ရှိတာနဲ့မရှိတာချင်းတူတယ်ဒီနေ့ကျွန်တော်အသက်ပါပါလေကိုယ်ကကောင်းတာလို့လူငယ်ဒီဂီတာပြီးတော့ကျွန်တော်တို့မှပြည့်ရှင်လို့ချင်းဦးဆောင်တယ်ဘယ်တော့ချင်းကိုချင်းသွားတယ်ကျွန်တော်မကောင်းတာတခုမှမလုပ်ဘူးကိုကောင်းတယ်ဒါမဲ့ကျွန်တော်အသက်ပါပြန်ချင်းတယ်တက်တာဘေးနာမှာပုံချင်မှာကျွန်တော်ကြည့်လို့ဟောတဲ့အရာလေးကိုတွေ့ရည်နေတယ်ဆိုတာခရစ်တော်ရရှိတဲ့တက်တာကျွန်တော်ပြည့်စုံပုံမှာပြည့်နေတာအခုတချင်ကြရင်ဖြတ်ပြီးဟာချင်တာပြီးဖြတ်ပြီးအချင်တန်တဲ့အချိန်မှာကျွန်တော်တို့ခေါ်ပြီးအရှင်ဘောလုံးနဲ့မြင့်တက်တာကလူဘောဆိုတော့ဒီလောက်နဲ့အပြစ်တာခီးဆုံးတော့ရှင်ဘောလုံးပြောတဲ့အချိန်မှာ
哎，神当然在路阿边得神的，就所难中啦。看你路阿边，看你路阿边得神的神保佑啦。光明人啊，要得钱嘛，看你，看你个，看你路阿边，你对。小单开的那些大话，股票上的跌跌，压压的就压压的起跌了，天天发飙的，给大陆的上市了，给大陆出去的，对吧？对吧？而且嘛，就那第一次，就那天呀，应该是股票那个大量跌了，我也是冲掉的，掉的钱嘛，就那没要了，就那别说什么别的丢，就那别的钱只能杀掉的，就好那两个别说不敲杀掉的，哎，别说就那样的，就别说哎，好那两个就那没要的。就那可以啊，对吧？别让我可以做，就不让我了，不得，就那谁不能不接的，就不让的，还没可以，可以啊，对吧？就那可以嘛，别让我好，可以嘛，好用，别两个没要的，第二天怎样的？哎，这就那，先不用讲了，他如果啥事都没他了，就那我，哎，你不要嘛，不要嘛，你不要再讲嘛，哎，这就那发票嘞，新路高速公路是搞嘛嘞，对不对？มาเก็บคนในสตูมาเลยตะคิดตะเกี่ยวว่าบุษขอร้องถูกใจก็เป็นเราไม่ยอมร้ายจิโนเทจิโนคริยาเป็นตาตัวจีนเนี่ยเป็นตาเลยได้ชื่อเนาะใครจะให้นามาเป็นนักสู้ในตัวหนึ่งชื่อจิโนจีเนชิมาเก็บคนในสตูมาအကျွန်ုပ်ဒီကိုတော့ခုအပြည့်စိုးမအောင်လားပေးပါဘုံလို့ဘုရားခွင့်နဲ့တဆုကိုနေထုတ်ဘုံလို့ဘုရားခွင့်နဲ့မြတ်စွာဘုရားကိုကြိုက်ဘုံလို့ဘုရားဘုရားတို့ဒီရှောက်ချနေပြီသူတို့ရှောက်တော့ကဒီလိုမျိုးပါလေမသိအတ္တမှုကိုပြုလို့သူကတော့ပဲရှောက်တည်နေတာပြောနေရကျွန်တော်ဒီခုခရီးအသက်တာမှာဘယ်တော့မှမရှိတော့ကောင်းတာတွေနဲ့လို့လဲဒီမှာတစ်ခါလို့လဲဒါပေမဲ့ကျွန်တော်အသက်တာမှာခရီးတော့မရှိတဲ့ကျွန်တော်တစ်ခါကားမှာကျွန်တော်မကောင်းတာတွေနဲ့တွေ့ရတယ်အဲ့ဒီမကောင်းတာတွေ့တဲ့လူတွေမှာကတနည်းအားဖြင့်ပြောတယ်ခရစ်တော်ရှိခြင်းကိုဆိုလို့လေအဲ့ဒီခရစ်တော်ရှိခြင်းကိုကောက်ကင်တာလည်းရောက်ပြီခရစ်တော်ရှိကျမ်းစာထဲမှာပြောအတိအနည်းပြောထားတာကခရစ်တော်ရဲ့အတိပြုပြောတဲ့ဘောဆက်ဟောတာကိုခရစ်တော်ရဲ့အတိအနည်းဟောလို့ရမှာရှိတာကြောင့်ဒါကဒီမှာပြောတာအတ္တမအမှုပြုလို့သူတို့ဘာသာမပယ်ရှားတော့ဘူးအတိအနည်းပြောနေတယ်ဖြစ်တယ်ပြောတာအဲ့ချင်းချက်ကျွန်တော်ပြောတယ်ဘယ်ကျွန်တော်ပြောပါတော့ခရစ်တော်ကျွန်တော်ဟောတယ်တကယ်ကျွန်တော် MCC မှာဖျားချောင်းတဲ့လေချက်ကမှုချက်တယ်လေဘုံမချင်းမနေလဲဆိုကျွန်တော်မှပြောစရာများရှိတယ်အဲ့ဒီကျအဲ့မဲ့ကျွန်တော်ဘုရားကခရစ်တော်ရှိစွာဟောတော်မှာလေအဲ့တော့ဒီကျွန်တော်အသက်ရှင်တာဘာတို့လဲကျွန်တော်တို့ကခရစ်တော်ကိုတည်တည်ပါရှင်ဖြစ်လက်ခံပြီးတော့ကျွန်တော်နားမလည်တာကောက်ပါလဲဆိုခရစ်တော်တည်တည်ပါရှင်ဖြစ်လက်ခံတဲ့ဒီမှာအစ်တာဘယ်လိုရှောက်ရမလဲဆိုဘယ်သူမှစိတ်မစားဘူးအဲ့တော့ကျွန်တော်ပြောတယ်မိုင်မီရောခရစ်ယာန်လို့ပြောတယ်ကျွန်တော်ဘာလို့ကျွန်တော်မိုင်မီခရစ်ယာန်လို့အထူးတရားတော့ပြောတယ်ဒီလိုပါတဲ့အမေကခရစ်ယာန်နဲ့ကျွန်တော်အမေကခရစ်ယာန်ရှိအဲ့ဒါပဲမဲရခုရသူတို့တမိဘုဆုံးလဲကျွန်တော်ဝင်တယ်ကျွန်တော်တမိဘုလို့ကျွန်တော်ပြောရတယ်ဘာကြောင့်ကျွန်တော်ဒီခါခရိယာလို့ပြောကျွန်တော်ဒီနေ့ဒီမှာရှိတဲ့ကျွန်တော်မြေပတ်ကြီးကိုမော်တော်မားကြီးကိုကျန်းစာကိုစာနေစုကတင်ကုန်ပြီးတယ်ဒါပေမဲ့ကျန်းစာတင်တဲ့ရှင်တဲ့ကမိုင်းမဲရခရိယာလို့ကျွန်တော်ပြောတယ်ကျန်းစာကဘာနဲ့တူလဲဆိုဒီနေ့ဒီနေ့ကျွန်တော်ကျန်းတဲ့လူ့ဘဝတော့ကျွန်တော်ဘာနဲ့တူလဲဆိုလူ့ဘဝကမန္တချက်နဲ့တူတယ်အဲ့ဒီမန္တဲမှာကျွန်တော်ကြည့်လို့ရှိရင်ကျွန်တော်ကဝန်ချင်ရှိတာကျွန်တော်တွေ့ရတယ်အဲ့ကျွန်တော်တို့လာပြီလားလဲမှာကျွန်တော်ပြောပြတယ်အဲ့လိုပဲကျွန်တော်တို့လုပ်ရပါတော့လားကျွန်တော်တို့မကောင်းတာကျွန်တော်ဖုံးပြတယ်ဘယ်လိုသိရှင်လဲဆိုတာကျွန်တော်ပြတယ်လုပ်ရတယ်ဆိုတာတရားပြည့်ဆိုဒီကြစာကြီးဖိုက်ဒီကြစာကြီးကိုဖိုက်ရချင်လို့ဆိုဘူးကျွန်တော်အမြင်သာဆရာကောင်းနေပါတယ်လက်ကကျော်ဆရာနေပါဘုရားလက်ကကျော်ဆရာကမ္ဘာလက်ဆရာကြီးကျွန်တော်အိမ်မှာဒီရောက်လာအဲ့ဒီလူကြီးရဲ့လုပ်ကပတ်ကသူတို့ပြောတဲ့စကားလုပ်ကပတ်တဲ့ချိန်မှာလည်းတွေ့အဲ့ဒါကျွန်တော်တော့အဲ့ဒါလည်းလုပ်ကပတ်ပြာသူတို့သူတို့သူဝါစကားလုပ်ကပတ်ပြာဖြစ်နေတယ်အဲ့ဒီလေအရာလည်းချက်ဆိုလို့ပဲ Okay ကျွန်တော်ဒီမနေ့ဖျားကျောင်းလာတယ်လာတော့ကျွန်တော်ဒီမှာရှိဘူးဘာမှဒီ position ကိုထားလိုက်ကျော်လာတယ်ထားလိုက်ကျော်လာပြီးတော့ကျွန်တော်ကဘာဖြစ်လဲဒီကျောင်းတခါရောက်တဲ့အချိန်မှာကျွန်တော်ဇာကကျွန်တော်ပြောတယ်ခင်ဗျာပါနဲ့ဒီ business မှာမြစ်ချတယ်တဲ့မင်းရှိမှချူလာတယ်ပြီးရင်မင်းသွားတော့ဘာမှသွားကြည့်လို့မင်းကသွားသေးလို့ကျွန်တော်ပြောဆက်စားချင်းကျွန်တော်ကြားလာတော့မင်းမချင်းမပြေတပည့်စီမှမချင်းတယ်ဆိုတော့ပြောတာအေးကျွန်တော်ဘာမှမချင်းဘူးအေးဘာမှမချင်းဘူးဒီစီမှမချင်းတယ်ကျွန်တော်တော့လာတင်လာတယ်ကဲတော့ဘာမှသွားကြည့်ဘောဘုမင်းကတက်ရှင်းလို့ကျွန်တော်မောင်သွားကြည့်လို့မောင်သွားတော့ကျွန်တော်တွေ့ကျွန်တော်တွေ့ရတယ်တွေ့ရတော့ကောင်းတွေ့ရတယ်ကျွန်တော်အမားကြီးကျွန်တော်ချင်းမှကျွန်တော်ဘယ်လောက်ကြီးရုပ်ဆိုးလဲဆိုတော့ကျွန်တော်တွေ့ရတယ်အဲ့ချင်းမှကျွန်တော်ကဘာမှဟုတ်တာဆရာပြောတာမှမပါရဲ့လို့ကြောက်ပြန်လဲလာတယ်အဲ့တော့ဒီ
จะมาจีจีเนี่ยพาลูกจะมาจีนะอันนี้เป็นเรื่องมิชินไอ้อะไรตัวเนี่ยจะรู้เสียอะไรเสียอะไรยังไงก็ได้จะรู้สิมาเมจิมาเมสิมาเมจิชีเนี่ยจะรู้ที่ตามมาเมจิที่อะไรเมสิมาเมจิชีเนี่ยจะรู้ท่าอย่างไรจะรู้ที่ตามมาที่อะไรที่ตามมาแกไม่ต้องดิ้นกว่าต้องก็เราไปดูที่ชีสอยู่ไม่นานดูที่มันจะรู้ก็มีโอกาสแต่เมื่อจะรู้ไม่นานปีบุญจะรู้ไม่นานปีบุญมันจะเช่าเช่าจะรู้สระไม่นานปีนั้นปีบุญจะรู้ไม่นานปีจะรู้นี่ดีมันเนี่ยลุงเงี้ยนี่สุดหล่อจะรู้ละปีมาจ้าเลยผมรู้ละจีเนี่ยฟ้าจีเนี่ยจะมาดูฟ้าเราละปีเลยส่วนตัวนี้เป็นจงเส้นสายไปดูเส้นสายเลยจงฟ้าเราละปีมาเลยเกณฑ์นั้นคือจดโอโรบะจดดิลูนาเป็นส่วนที่จดดินเด็ดท้ายจดตั้งในส่วนจดตุนใช้ชีวะเนี่ยจิลูโกในส่วนจดโอโรบะมันดีเลยจดโอโรบะมันดีเลยโอเคจดเป็นลูนาเป็นเลยเราชิลลาชิลชิลลาเป็นเราเป็นลูนาในส่วนที่มีแต่จดโอโรบะความสิ่งความว่าเด็ดท้ายว่าจดเป็นโรบะมันดูอาจจะแค่การเดียวเองยังช่วงมายังมาช่วงมาเสี่ยงของคนไทยเสี่ยงของเป็นมาเสี่ยงของแค่เนี้ยมันรู้อยู่ซีซีโร่ซีซีโร่ที่ไหนเนี่ยทั้งหมดจุดนั้นรู้แก่จุดนั้นดีละป้าผู้จุดนั้นรู้ตาละขันสั้นเชิงกับเอเชียนายาเนี่ยเสพป้าผู้เสพป้าผู้สามผู้จุดนั้นเอเชียนายาเนี่ยไอ้ที่เสพป้าผู้สามผู้ถามว่าจุดนั้นแค่เนี้ยไอ้ที่รู้ตาเนี่ยด้วยอันนั้นแค่เนี้ยที่แค่เนี้ยถ้าเราไม่ซีโร่จุดนี้สูงจุดนั้นรู้ตาเนี่ยต้องทำเลยจุดนั้นเราไม่ละจิตละจิตมาผู้เราไม่จิตจิตจุดนั้นเราไม่ผู้เราไม่ดีละเสกะไรเชื่อผู้ซาซาโกเมชิรุจโนคริยาเปตานะเลตุนยาโตเนะมีกาคริยาโนจโนโตเนะมายเวโรคริยาดิบาเลอะจโนจินิจโนเซเจยามะมาบาเลซุยเกจโนอะเปตามาจโนโตโตเมะจโนมะโกเนะยาเนะยาชิเนโอเคตอซาโกเมชิตะเปตมาจโนโฮพะจโนโฮมาจโนโฮมาโกเลเกจโนเพชิโมชิเพรสเพรสวอร์ชิปมาผู้สาวเราเนี่ยจะมาบอกแกมายาบุญจะดีอะไรจะมาบอกแกมาบุญบุญปัญญาพิสูจน์จะมาจะชาติเนี่ยชีวิตจะมาเย็นตั้งวันจะมาเย็นมายาบุญเอ็งเนี่ยจะมาจะมาเย็นผู้หลังบุญเอ็งเป็นเช่นจะมาบอกแกมาบุญบุญเนี่ยบาปอาจจะมาจะมาเย็นตั้งวันเนี่ยดูเนี่ยจะมาเย็นตั้งวันเนี่ยสูงเนี่ยแต่เราไม่รู้จะมาเราไม่ใช่เราเนี่ยสูงเนี่ยขึ้นมาที่ได้แต่บาจุดมันเย็นตัวหลังเนี่ยที่อาจจะจะมาเย็นมาบุญเนี่ยบาปมันเย็นผู้หลังเนี่ยจะมาเซ็นใจผู้หลังจนมาก่อนไอ้เมื่อกี้ยานีที่อาเรียตัวบาร์โรมเรียตัวยานส์แต่เกิดการชินิบะที่อาเรจโนตัวเรียบุบุจนก่อนเมื่อก่อนยานจนก่อนเรียบุบุเรียบูรากับพามีสุดคันดิโดมชิเชียนเรียบูราเอริคันดิโดชิเชียนสุดดีฮาวเนียนจโนชิมาบุเอริฮาวเนียนตุยเรสุดอันคันดิโดมชิเชียนสุดเลยนะอันจะจโนรูคันดิโดมชิเชียนตั้งแต่เรามาบอกกันมาบอกว่ามุสจอดด้วยจ้ะพี่จโนรูมาที่พี่แกดูยาเนปัตตุกะเสียบยาวราชุนบะมีนี่ลุงลุงกว่าติชินะสว่าเอโนบุอโนบุเตเตโกเอวะบุเตเตโกกาวะบุเตเตโกเรปาเตเตมันโนอธิกาบาเกเตชิยาบุนี่จโนบอกเรเตยามะเกเตเตชิยะยาชินะเตยาโนชินะอะจองดิอะเฉกาละนี่ตะเกยชุจั่วเมเนียบะดุมะมะตีบุตะเกยจั่วละเมเนียตะลุงนาโดบะดิอะพะกะเมโรตบาระดีถ้าแม้จโนดีนี่ดีมาပြောရတာကိုရှိတယ်တကယ်ရုပ်ချော်လာမင်းကြီးကအနည်းငယ်မှကြားတော့လို့ကျွန်တော်ပြောရဲဘာဖြစ်လို့လဲဒီအနေနဲ့ဒီအရှိမလို့ပြောမှမရှိဘူးကျွန်တော်ဒီနေ့ကတကယ်ရုပ်ချော်လာတယ်ပြည်ပဲအဲ့တော့ကျွန်တော်တကယ်ရုပ်ချော်လာတယ်အရင်ကြီးဆိုတော့ကျွန်တော်တို့ပဲချင်းဒီနေ့မကြည့်ဘူးခဏလေးနဲ့ပြည်နိုင်တယ်အဲ့တော့ဒီနေ့ကျွန်တော်တို့ဆင်ခြင်ရမှာဒီနေ့ကျွန်တော်တို့လောကကြီးမှာသိရှိတဲ့ချိန်မှာကျွန်တော်အဓိကတော့ကျွန်တော်တို့ပြောပါဦးဒါမလို့ပါနဲ့လည်းကျွန်တော်ပြောချင်တဲ့စိတ်မရှိပါဘူးဒါလည်းပါကျွန်တော်တို့သိရှိမှာခရိယာတက်မှာစံစာတော့ပါဒါလည်းကျွန်တော်ပါအခုဒီချက်ဒီဟာတခုမှမဟုတ်ဘူးကျွန်တော်ဒီနေ့တရားဟောတာကအဲ့ဒါကျွန်တော်ပါဦးဒီလည်းကျွန်တော်ကောင်းကင်ကတည်းကကောင်းကင်ကရောက်ပြီးကောင်းကင်ကမှရောက်ဘူးမမခါခါတော့ပါဆိုကျွန်တော်ပြောချင်တာဖြစ်တယ်ဒီဘာဖြစ်လို့ဆိုကျွန်တော်ခရိယာတက်တာကအရာကိုဒီလိုချင်ပါဘုရားခင်ကောင်းတယ်လို့သာသနာ့နဲ့အရာညံပါတယ်သာသနာ့ကျွန်တော်တို့လူပြပြောတယ်ကျွန်တော်တို့ပြောလူပြပြောတာကတော့ကျောင်းလူချင်းတဲ့အရာတွေဘုံနဲ့သာသနာကျွန်တော်တွေးဆောင်တယ်ဒါပေမဲ့ကျွန်တော်ကအဲ့ဒီအတိုင်းသုံးတာကပါတယ်သာသနာ့ကျွန်တော်တို့ဘာနဲ့တွေးဆောင်တယ်
ကျွန်တော်ရတဲ့ကောင်းချီရဲ့စင်တူယူမှာဖြစ်တဲ့အရာတိတိလေးနဲ့ကျွန်တော်ဝေဆောင်ခြင်းပြီလေဆောတာပြောတာဆရာပြောတဲ့ယောသကယောသကသူကသူကအီဂျစ်မှာဒုတိယနေဖြစ်တဲ့ယောသကကိုစာနာကယူဆိုဒုတိယနေဖြစ်တဲ့ဥမာဆရာကိုဆရာဟောတာလည်းဒုတိယနေဖြစ်တဲ့သူကိုတွေးဆောင်အကဲသူဒုတိယနေသာဖြစ်ရင်ဒီချာတယ်ဂျာဘူးနဲ့တာခဏမှာအဲ့ဒီအဲ့ဒါကိုကျော်လာတဲ့ဒုတိယပြင်နဲ့ပြည်တယ်သူအလတ်ပြီးရောက်တဲ့သူဆွေမျိုးကိုအကုန်လုံးပြင်ချင်ပါလို့ပြည်တယ်နောက်တော့ပြင်ကြည့်တယ်ဆိုခရစ်တော်ဟာဒီနေ့အသက်ရှင်လောကမှာအသက်ရှင်လို့အစာရည်ရည်စားစားရှောင်းပြီးသူကောက်ကင်မှာထာဝရဘုရားဖြစ်နေဆိုစာသာကတိလို့ဒါနဲ့တွေ့ဆောင်သူဒီလောကရဲ့နန်းတော်နန်းတော်တွေနဲ့တွေ့ဆောင်လောကရဲ့ယာဉ်တွေနဲ့တွေ့ဆောင်တယ်လောကရဲ့နန်းကြီးစည်းစိမ်တွေနဲ့သူဟဲ့တကယ် similar ရပြီတော့လားအဲ့ဒါနဲ့သူတွေ့ဆောင်တယ်အဲ့ဒါကျေကျူတော့အဲ့ဒါတူတူပြည်ဒီဒီချိန်မှာလည်းကျွန်တော်ပေါက်ကေမှာဘယ်တော့ဒီပုံစံပေါက်လဲဆိုတာစာသာမာနပြောတဲ့ချိန်မှာဒီဒီကောက်ကေအရာဒီပြည်တဲ့လောကကြီးမှာကျွန်တော်မကောက်တဲ့အရာဖြူချင်မှုတွေနဲ့ကျွန်တော်ပြေဆောင်ခြင်းပြည်တယ်အဲ့ကျွန်တော်အောင်မယ်ပို့လို့ပြီးကျွန်တော်တို့ခက်တဲ့နောက်တစ်ခက်ပြန်ရောက်တဲ့ချိန်မှာစာသာကလည်းပူဆိုးလာတယ်ဘာပြောဆိုလာလဲခရစ်တော်လူတွေမှာကျောင်းအန်ဒီခရစ်ဖြစ်တဲ့သူအသံကြီးရဲ့ကိုရုနဲ့သူကျွန်တော်လည်းစားမယ်အချို့ကျွန်တော်တက်တာပါစေချင်ကြရမ်းရမ်းရှိတယ်ကျွန်တော်တို့ခရစ်တော်နဲ့အသက်ရှင်လာအရှင်လာအဲ့ဒါကြောင့်ကျွန်တော်တို့ခရစ်တော်နဲ့အသက်ရှင်ဖို့လိုတယ်ကျွန်တော်ဒီနေ့ကျွန်တော်ပြောနေတဲ့အပြည့်အစုံပုံမှာပြေးမှာလားကျွန်တော်အပြည့်အစုံပုံမှာပြေးနေတဲ့ဘယ်တော့မှခရစ်တော်ကိုဆိုကျွန်တော်ဒီနေ့ပြောချင်တယ်ပြီးရင်ဒီနေ့ကျွန်တော်ကျွန်တော်လက်ပြောက်ဆုံးမှာအဲ့လိုပြောပို့ပါဘူးအတိတ်ကကျွန်တော်ဥပဒေချက်ကကိုယ်နဲ့တာနေစေချင်ချင်ပါမျက်များလည်းမစေချင်ခိုင်းပါဘူးနည်းနည်းလေးပဲစေချင်ချင်ပါကျွန်တော်ပါလေခရစ်တော်ကြောင့်ကျွန်တော်ကိုခရစ်တော်ကြောင့်ပြောနေကျွန်တော်ပြောတဲ့အချက်မှာခရစ်တော်ကြောင့်ပါဘူးတကယ်တမ်းစစ်စစ်ချင်းလို့ခရစ်တော်ရဲ့အသက်မရှင်တဲ့အသက်တာကြောင့်ကျွန်တော်ပြောတာပါဝင်အဲ့ဒါခရစ်တော်မရှိတဲ့တာကျွန်တော်ခရစ်တော်မရှိတဲ့အသက်တာကိုအားပြအသက်ရှင်လာခဲ့တဲ့ကာလပတ်လုံးနဲ့ရလာတဲ့ကျမ်းပိုင်ရဲ့ဘုရားတော်ကကျွန်တော်ဟောတတ်တာကဒီနေ့ကျွန်တော်ခရစ်တော်နဲ့အသက်မရှင်တဲ့အသက်တာနဲ့ကျွန်တော်ဟောတတ်တယ်ကဲဒီမှာရှိတဲ့ဒီမှာဒီဘုံတော်ပါတယ်ဟောခရစ်တော်နဲ့အတူတည်ခဲ့တယ်ဆိုရင်ဒီကျွန်တော်ယုံကြည်တယ်ဒီတော့ခရစ်တော်အသက်ရှင်ဘယ်လိုသက်ရှင်ကြောင့်ဟောတာလိမ့်မယ်အဲ့ဒါမဟုတ်တဲ့သူဆိုကြောစကားတွေအဆုံးရောက်တယ်အဲ့လိုမျိုးမဟုတ်တဲ့သူဆိုတော့ခရစ်တော်နဲ့အသက်ရှင်မှမရှိတော့ဘူးဆက်ကြည့်လို့ရတယ်ကျွန်တော်တကယ်ချင်းနဲ့ကျွန်တော်တည်ခဲ့တာအရမ်းကြတယ်အေးတကယ်ချင်းဘယ်လိုလဲကျွန်တော်ဘလော့ကောင်းလဲကျွန်တော်ပြောတတ်တယ်အဲ့လိုခရစ်တော်နဲ့အသက်ရှင်ခဲ့တယ်ဆိုခရစ်တော်ကြောင့်ပြောတဲ့အရာကျွန်တော်ယုံကြည်တယ်အဲ့ဒါကြောင့်ဘယ်လိုမပြောတတ်သူဆိုကိုယ့်အဝယ်ဆန်းစစ်စရာဖြစ်လာတယ်အဲ့ဒါကိုလေကျွန်တော်ခရစ်တော်နဲ့အသက်မရှင်ဘူးလေ။မရှင်တဲ့အတွက်ကြောင့်ကျွန်တော်ခရစ်တော်နဲ့အသက်မရှင်ခြင်းကိုကျွန်တော်ဟောတတ်တယ်တော့။အဲ့ဒါဒီမှာရှိတဲ့မိဘကမိဘမျိုးကိုမိဘမောပါလေ။ခရစ်ရဲ့တက်တာဖြစ်လာတယ်ဘယ်တော့ချာလဲ။ခရစ်တော်ကအသက်ရှင်လာခဲ့တာ။ခရစ်တော်ကြောင့်ပြောတတ်တာဆိုသူ့ရဲ့စိတ်ချင်းကိုကျွန်တော်ပြောချင်တယ်။ဒါလည်းလူချင်းပဲ။အကြောင်းဒီနေ့ကျွန်တော်ပြောချင်တာကခရစ်တော်နဲ့အသက်ရှင်ခြင်းဆိုတာကျွန်တော်လည်းဒီလိုမျိုးဆိုတော့ပြောပါဘူး။ကိုယ့်အပေါ်အသက်ရှင်လာမရှင်လားဆိုတော့နည်းနည်းလေးစမ်းစစ်ဆီချင်တဲ့သဘောနဲ့ကျွန်တော်ဒီကြားဆိုင်ရွေးချယ်တယ်။ကြားရတဲ့ရှင်ကောင်းချီးပေးပါစေ။ကိုယ့်ကိုယ်ကိုပြန်ပေးပါ။ခုချိန်မှာကျွန်တော်ကျမရဲ့တက်တာတော့မှာဝိညာဉ်ပြီးနေပြီးနေပြီလား။ပြီးတော့လို့ရှင်ခုနကိုရှင်ဘူးပြောလို့ပဲလူမီဒီကခရစ်တော်လိုက်တင်တက်ပြင်တော့တက်တော်ဖြစ်တယ်။ကဲကိုယ့်ရဲ့တက်တာမှာယေရှုခရစ်ကိုယုံတယ်ကျန်တဲ့ပန်းရှိတဲ့ခေတ်လက်ကံကိုယ့်ရဲ့အတ္တမှာအသစ်ဖြစ်နေတယ်တကယ်ဖြစ်နေတာအသီးများကြီးတီးမှမဟုတ်ဘူးဒါမဲ့တသီး just one ရှိနေတာတချို့လူတွေကလည်းမေးကြမှာအသီးဆိုတော့တည့်ရတာဝိညာဉ်ပဂတိတီးဆိုတာပါလေတီးပေါ်တည့်ရတာဒီကနေ့အာဘယ်လိုပြောမလဲတရားဟောဆရာကြီးအများကြီးကပြောတယ်သူတို့တရားဟောချက်နဲ့အရင်ကောင်းတယ်ဟာဒီနေ့ရှင်ဘူးနဲ့ကျမနဲ့ဒီရှင်မှာတတိခံမှာပေါ့။အာသူတို့တွေကဒီတော့ဆရာအကောင်းကြီးတွေတော့မှပြန်သွားဒုံရင်းကဒုံရင်းပဲ။တိတ်ဆရာပြရလာတဲ့ဆရာပြောက်လာတယ်။ဟာသူကြောင်းတော့ကောင်းလိုက်တာကွာမယ်ကောင်းလိုက်တာကောင်းလိုက်တာဆိုပြီးတော့ပြန်စဉ်းစားကြည့်တော့ဟောဆရာတွေကရှင်ပြပေါ်မှာလာပြီးတော့တရားပြီးတရားဖြောပြပေးမလို့ပေးနေတယ်လို့ဖြစ်နေတယ်။ဆရာပြားဟောပြီးဖြောပြပေးနေတာ။ဟိုတက်တာလည်းမှဘာမှမရှိဘူး။ဘာမှမကြံခဲ့ဘူး။ဘာကြောင့်လဲ။ဘာကြောင့်လဲ။ကိုကိုကိုမေးအောင်မေးမိလား။ဘာကြောင့်လဲ။ဘာကြောင့်လဲ။ Okay ။ဝိညာဉ်ပဂတိအတိဆိုတော့ပါလေ။ဝိညာဉ်ပဂတိအတိကိုဒီနေ့ပြန်ပြောမယ်။ဂျက
ချင်းစုပြည့်အိမ်ပြန်သွားတဲ့အခါမှာကိုယ့်ကိုယ်ကိုမေးပါဒီဝိညာဉ်ပကတိအသီးတွေတလုံးတလေးညက်ကိုယ့်ရဲ့တက်တာထဲမှာရှိနေပြီလားဆိုတော့ကိုအာကလာတိအခန်းကြီး9အငယ်22ကနေ23ကျမ်းစာပါလာတဲ့လူဖတ်ဖတ်ပေးပါအာကလာတိ9အခန်းကြီး22ကနေ23ကိုဖတ်မယ်ဝိညာဉ်ပကတိအသီးဆိုတာပါလေโอเคกลาติ5อคันธ์ที่22โอเคถ้ามันเนาะดูถ้ามันเนาะวิญญาณปกติอิอจุงูกะฉิชินวันเหล่ชินเหงตัดชินใส่ชีชินเจซุปิชินก้าวเน่ชินติสาส่องชินนูเน่เต็มเว่ชินกามกုံชุบดีชินเปดีเด้แกไอ้ที่มีได้มั้ยอ่าถ้าสมมุติရှင်แกฉิชินကိုယ်ရဲ့အတ္တတားမှာပြန်လင်းကြည့်ပါပို့လို့ချစ်ချင်းမေတ္တာရှိနေတာချစ်ချင်းမေတ္တာဆိုတော့ဘာအောင်ဆိုလို့လဲကိုနဲ့သက်ဆိုင်တော့သူကိုကိုနဲ့ညာချစ်ပါဆိုပြီးတော့ပြည့်ညတ်တော်တယ်မှာပါတယ်ယေရှုခရစ်ကလည်းပြောတယ်အဲ့ဒီပြည့်ညတ်တော်ကအရေးကြီးဆုံးပြည့်ညတ်ဖြစ်တယ်လို့လည်းပြောတယ်ဆိုတော့ကိုနဲ့သက်ဆိုင်တဲ့သူကိုကိုနဲ့ညာချစ်ပါဆိုတာဆရာတော်များများလည်းအသေးစိတ်ရှင်းပြပြီးဒီအားလုံးရဲ့သဘောပေါက်ပြီးချင်းလည်းတော့ဆက်မပြောတော့ဘူးကိုနဲ့သက်ဆိုင်တော့သူဆိုတာကကိုယ်နဲ့ပတ်သက်နေတဲ့လူဆွေမျိုးကိုပဲပြောတာမဟုတ်မိသားစုကိုပဲပြောတာမဟုတ်အမျိုးမျိုးရိုးအမျိုးအာဘယ်လိုပြောလဲအာလူမျိုးအဲ့ဒါပဲပြောတာမဟုတ်ကိုနဲ့ဆက်ဆံနေရတဲ့လူအလုပ်ထဲမှာပဲဖြစ်ဖြစ်အဖြူပဲဖြစ်ဖြစ်အမဲပဲဖြစ်ဖြစ်ကိုနဲ့ဆက်ဆံနေတဲ့လူနော်အားလုံးတကယ်ပဲကိုရဲ့မိမလူမျိုးကိုရဲ့သားသမီးတွေပုံမြစ်တာထားတဲ့လူမျိုးမိသားစုလူမျိုးသူတို့အပေါ်မှာချစ်နိုင်အဲ့တော့ပြန်ပြီးတော့ကိုယ့်ကိုယ်မေးစေချင်ပါမယ်။ဒီတော့နောက်တစ်ခုကဝမ်းမြောက်ခြင်းတဲ့။ကဲဝမ်းမြောက်ခြင်းဆိုတာကြည့်မယ်ဆိုလို့ရှိရင်အာကိုယ့်ရဲ့အတ္တထဲမှာအမြဲတမ်းတကယ်ပဲဝမ်းမြောက်ခြင်းရှိနေသလား။ဒါမို့တနေ့တနေ့ဘယ်ပြရတာတော့လို့ညှိတွားနေခြင်းမလား။စိတ်မျိုးညှိနေတော့မလား။တကယ်ရောကိုယ့်ရဲ့အတ္တမှာဝမ်းမြောက်ခြင်းရှိရလား။ဝမ်းမြောက်ခြင်းရှိတဲ့လူရဲ့တတ္တာလေးမြင်ဘူးလေခင်ဗျာ။ဆက်ဆက်ပြားမှမရှိဘူး။မနဲ့တည်းပါစားရမှာလည်းမသိဘူး။ဒါပေမဲ့ကြီးစိုးတော့ချီးမွမ်းပြီးတချင်းဆိုတယ်။တတ်တည်ကြီးအများကြီးကြုံဘူးလေတွေ့ပြီ။ဦးလေးတယောက်ရှိတယ်သူတို့မိသားစုကမောင်မခဏယောက်ရှိတယ်။သူ့အဖေကပါစတာတပြားမှမရဘူး။ဆိုလိုချင်တာအတင်းတော်မရှိဘူး။အေးဝင်ကလေးလုပ်တယ်။သူ့အမေကလာတာရှိကတင်ပေါ်မှာလဲနေတယ်။မနဲ့တည်းသူတို့စားဖို့မရှိဘူး။စံတစည်းမှမရှိတော့ဘူး။သူတို့ဘာလို့လဲမိသားစုပြားရှိကိုရဲဝမ်းမြောက်ဟာဘလို့ဖြစ်တာလဲဒီမိသားစုမနက်မှစားဖို့ရှင်တော်တော်ပြောနိုင်တယ်ထူးဆန်းတာကနောက်နေ့မနက်အစောကြီးမှာအိမ်ရှိမှာစံတဲ့အိတ်စီဘုံကျတုံအပြည့်အစုံရောက်လာတယ်ရောက်လာလို့ဒီအဲ့ဒါပုံမြင်မဟုတ်တာတကယ်ဖြစ်တယ်အလိုဝမ်းမြောက်ရှင်ရှိနိုင်တယ်ကိုမအောင်ဒီမွေးအဲ့ဒါကိုပြန်ပြီးတော့နေနေချင်တယ်နောက်တစ်ခုကငြိမ့်သက်ခြင်းသူကြီးလကမဲ့ဝမ်းမြောက်ခြင်းငြိမ့်သက်ခြင်းတွဲတွဲတယ်။ကဲမနက်ပြန်ကဘာပြက်တော့မယ်2012မှာကဘာပြက်တော့မယ်ပြန်စဉ်းစားကြည့်လိုက်လို့ရှိရင်ဇက်ကားတွေပါလဲတွေ့တယ်။ကဲဟိုအမေရိကန်ဆိုးရနေပြီးဟို spaceship အကြီးကြီးစောက်တယ်။ spaceship အကြီးကြီးထဲမှာအာလူတွေကိုတို့ရွေးတယ်နော်။အာလူမျိုးပေါင်းစုံ Asian ဟာလူမျိုးပေါင်းစုံထဲမှာအာကျမကြီးကောင်းရမယ်၊မျိုးရိုးကောင်းရမယ်၊စိတ်သက်ကောင်းရမယ်အာမျိုးစုံတို့ရွေးလိုက်တာကတခြားပြန်စဉ်းစားကြည့်ကိုတို့တော့ပါစရာအကြောင်းကိုမရှိဘူး။ဘယ်လိုအောင်ပြေလို့လဲ။အဲ့တော့ကဘာပြလို့ရှင်တော့ဟိုဟိုကိုကြံခံရမယ့်ထဲမှာပါပါပဲအဲ့ဒီခါကျလို့ရှင်ချုပ်လူတော်များများတုံ့ပြုတ်တယ်ဟိုဘလောတော့ပါဆိုအဲ့ဒီထဲမှာတကယ်ယေရှုခရစ်တတ်တာရှိနေတယ်သူတီးတီးတဲ့သူကငြိမ်သက်ခြင်းရှိတယ်။ခင်ဗျားကဘာပြတယ်ပြောလို့အေးစင်တယ်။ဟာလေလုယ။အဲ့လိုငြိမ်သက်ခြင်းတတ်တာမျိုးကိုယ်ရှိနေတာ။နောက်တစ်ခုကစိတ်ရှိခြင်း။စိတ်ရှိခြင်းလူတွေဘလောက်ပဲကိုယ့်အပေါ်မှာနော်လူတွေဘလောက်ပဲကိုယ့်အပေါ်မှာမကောင်းမကောင်းလူတွေကကိုယ့်အပေါ်မှာဘလို့ပဲကောက်ချင်နေပါစေကြံစည်နေပါစေစိတ်ရှိပြီးအော်သူကောင်းလာနိုင်ပါလေ။အော်သူကောင်းလာနိုင်ပါလေ။အော်သူကောင်းလာနိုင်ပါလေ။ဖျားသခင်ကိုနောက်လိုက်တော့တပါမင်းနော်ဘယ်နှခောက်ဖွင့်လို့ရအောင်ဆိုခုနှစ်ချိန်ခုနှစ်လူခုနှစ်ဆိုလိုတာကအဲ့လိုစိတ်ရှိခြင်းရှိနေလား။ကိုယ့်တတ်တာလည်းမအဲ့လိုမျိုးစိတ်ရှိခြင်းရှိနိုင်ရဲ့လားပြီးတော့ရှင်လူညံ့တဲ့လူချင်းကိုယ့်ရဲ့
ဒေါသကိုရှေ့လည်းမထားပဲလူတရားကပို့ဖို့မတရားလုပ်လိုက်ပါဒါပေမဲ့ဒေါသကိုဒေါသထွက်မှာပဲထွက်မယ်ဒေါသထွက်မှာပဲတနည်းကလေးပို့ရတယ်ဒါပေမဲ့အဲ့ဒီဒေါသကိုချိန်ပြီးတော့ဘုရားနဲ့ပြန်ရှေ့ပြီးတော့မှငြင်းငြင်းတတ်တတ်တိမ်တိမ်မွန်းမွန်းနဲ့ပြဿနာကိုဖြေရှင်းနိုင်ရလားအဲ့ဒါပဲကိုကိုကိုပြန်စမ်းစစ်စီချင်ပါတယ်နောက်တစ်ခုကယေရှုပြုခြင်းနဲ့ကောင်းမြတ်ခြင်း ယေရှုပြုခြင်းနဲ့ကောင်းမြတ်ခြင်းပြောတဲ့အခါမှာလူတော်များများကယေရှုပြုတဲ့အခါမှာယေရှုခရစ်ကလည်းခဏခဏဥပမာတွေနဲ့သူပြောပါတယ်ကယ်၍ဖွယ်အကြီးကျယ်လုပ်ပြီဆိုလို့ရှိရင်အိမ်ဘေးနာအိမ်ဘေးနာချင်းနဲ့ဆွေမျိုးတွေကိုဖိတ်ပါနဲ့မိတ်ဆွေတွေကိုဖိတ်ပါနဲ့တကြောင်စားလုံးဝလုံးဝစားပြန်ရှိတဲ့သူကိုဖိတ်ပြီးပွဲလို့ပါဘာဖြစ်လို့လဲသူတို့တွေကကိုယ့်ကိုယေရှုပြန်ပေးနိုင်ပြန်မ
So lor, di kene, macam lor, di kene mah, kuga, Jesus, pula kah mah, luat ajan ciri di bawah, di luat ciri kah mah, kau pihon pula, tu siapa pihon yang lain, yang lain ajan ciri, pihon yang lain, amuju, ngapai lah lepas sana tu, muka lah, cuma, tu pihon cium tu lah, sih lah, bawa dia lah, di luat dia ya, tetap sama, apa sih dia kau mah di luat, tapi mac, kau Jesus pihon betul jangan susah, tidak kah mah. พาเลยไปเจอจิ้งจุ่มโตขึ้นมาแล้วดาวน์แม่ก็สาวชิวปีแรกนี่สุดแล้วแต่ละมือชิลล์เจ้าไม่น่าเล่นเลยสิอันนี้มือชิลล์นะโกเซจังวะโกะเจอจิ้งปีแรกยาวตัวเช่นนี้แล้วว่าเราดูเลยโกะปีแรกดาวน์แน่ๆยาวเลยนะยาวๆปีกว่าเราเนี่ยเส้นดาวน์เลยอาจารย์ก็สวยอาเป็นมาเลยอาแต่สิเหมือนเพราะว่าเลยความมันสวยแบบตาตาโกตาตาเลยมาตะเกียบ ปีกันเช่นเนี่ยเนาะชีวิตละก้าวเนี่ยเช่นปีแค่นั้นจ้ารอโบราณบาดาลเรามาโกเทปีไหนเนาะเดี๋ยวพี่รอสินใจจริงไหมพี่รอนับถือคุกอ่ะที่สาสาวเช่นที่สาสาวเช่นสุรินยามาเกณฑ์เนี่ยเปลี่ยวเช่นอ่ะพระเจ้าเลยสุดที่สาสาวเช่นสุรินยามาเงียบมุ่งมาที่สาสาวเงียบมุ่งมาที่สาสาว จีมาเอวันดีดีเสียจนเออจะช่วยมีมีอะไรตุ้มยาเด็ดยาตัวพี่รอไม่ดีไม่ดีไม่ดีพ่อเราพ่อเราพ่อเราดูความดีเจ้าเอวันดีดีเจ้าตัวจีนเจเนียวเปียวมาเปียวเปียวไม่ได้เก่าไม่เก่าไม่เก่าไม่เก่าดูที่ดีมันที่ดีไรเก่าดูความจริงแล้วไม่พี่อาดูอะไรเนี่ยต้องมันเป็นสัตว์เนาะชีจีเนี่ยจะคุ้มชีอะไรบาลเลสเนี่ยอะไรชีจีเนี่ยจะคุ้มเนี่ยเลยอุปมาอีกสัมบอกยาเช่นว่าเนาะ ทางโน้นเนี่ยวันนี้จะเช่าทางโน้นเราจะไปอุปมาเนี่ยจะเช่าเนาะโอเคทางโน้นก็ทางโน้นก็ในใจเนี่ยบาลีสุแบมมันนี่จ้าบอกแบมมันนี่จ้าโอเคดิมแซ่บแบมแบมภาษาไทยเลยอุปมาจะน้องเราจะมาเรื่องอะไรเนาะอารมณ์แบมมาภาษาอะไรดี แกจิมแซงก์อ่ะตอนนี้จะยาได้ไหมท่านอะไรวะเนาะเยอะจะทำจะต้องให้ท่านอะไรวะเนาะแกแบมมันนี่จะสมัครตุ๊บแบมตัวอะไรเพื่อนเนาะพีเอ็นซีแบมมาดูแบมตัวอะไรแกจิมแซงก์อ่ะตุ๊บแบมเอาขนาดเท่าไหร่เนาะอันนู้นอันนู้นอันนู้นมีแบมได้มาเป็นสัญชาติอะไรแกเราเนี่ยยังเยอะจิมแซงก์อ่ะเฉยจริงเลยตุ๊บแบมเป็นชอบบุรุษเลยเป็นชอบบุรุษแล้วก็จะเราแบมตัวอะไรตัวพี่เรามา แกจะมาเช่นอะไรเป็นสัญญาณดีกว่าเลยท่านว่าย่อเลยฮ่าพูดลูกค้าเลยย่อเลยเขาเลยโกรธบ้าลูกเลยจริงท่านว่าขนาดนี้สกัดเยอะเช่นเนี่ยป้าพี่รู้แล้วฮ่ามาพูดที่นี่อะไรฮ่าจะนอนดิอเมซิ่งที่ไหนอะไรอันนี้มันจะนอนเป็นสัญญาณแบบเล่าหน่อยได้ไหมกำยังยังไม่ทราบต้องไล่มีเดียวยาเลยดิวซาบุรุษเลยไหม ยาวอะไรก็มาถ้าวันนี้พ่อไม่มีเสียงก็ได้ไหมเป็นยังไงบ้างั้งเสียงก็เสียงพูดเลยงั้งเสียงก็เสียงเข้าเลยมาดูรายละเอียดดูอะไรก็มาสัตย์ที่มันนานมาเลยสุรอกแกอะคุ้มใจมาจะเช็คเลยจะเช็คเลยที่นี่มาก็ดิมแสงก็จะนอนจะมารู้แบบนี้จะก็ทำรู้แบบที่นี่มันยังไม่เต็มที่ข้ารอดิมแสงก็พยายามทำรู้ว่าจะนอนจะมารู้ จะนี่ต้องมีเรื่องเปอร์เซ็นต์จะนี่จะมีย่าในราคา
ကိုကလုံးလို့ရတယ်များရှင်ဘုရားကပေးထားတာအဲ့ဒီပုဆံဘုရားကပေးထားတာအဲ့ဒီပုဆံသူပုဆံအတ်ထားတာဒါကျမတို့ဒါပေမဲ့ဘုရားကသူပုဆံကိုအတ်ထားပြီးတော့ဘုရားရဲ့ပုဆံကိုပုဆံလေးကကိုယ့်လက်ထဲမှာရှိနေတဲ့ခါကျတော့ကျေးဇူးတင်ပါဘုရားပုဆံလေးကကိုယ့်လက်ထဲမှာရှိနေတဲ့ခါကျတော့ကိုဟာဖြစ်သွားရင်ကိုဟာဆိုတော့မပေးချင်တော့လေကဲဆယ်ဖို့တပတ်ဖြစ်အောင်မယ်ဆိုလို့ရှင် ငါတရားတယ်လေးရော့သွားမှာပေါ့အကျွေးမရှိသေးဘူးအဲ့ဒါအလှူငွေထည့်တော့မယ်ဆိုလို့ရှင်ဟာကျန်တယ်မပြေးရှာဘုရားမဆန်လေမိပစံမဟုတ်ဘူးအလုံးလုံးလို့ရတယ်မှန်တယ်ဒါပေမဲ့ဘုရားမပေးမရဘူးဘုရားမပေးမရဘူးဘုရားမဆန်အဲ့ဒါမိပစံမဟုတ်ဘူးငယ်တော့မှမပစံရှိတော့တကယ်ရောပစံရှိနေတယ်ကိုရရနေတဲ့ပစံအလုံးလို့ရလုံးလို့ရနေတဲ့ပစံကကိုပစံ ทีนี้แหละเจ้ามาติงก็ป่าล่ะดามาบ่ฮู้อลุลุลุย่าได้ปะสันมันเนี่ยตลอดดีปะสันก็ง่าปะสันบ่ฮู้ง่าซีเนี่ยละกะง่ากาบ่ฮู้ง่านี่เนี่ยไอ้อ่ะง่าไอ้บ่ฮู้พยาตนาโลณีค้านเนี่ยไอ้พยาตนาโลซีค้านเนี่ยกะพยาตนาโลเป้ได้ปะสันอลุเสร็จก็กูมาชื่อยะตะติสสารเนาะติสสารจ้องเปียวเนี่ยแกไม่ชื่อรู้สรุษทีเกว่ามั้ย ကိုယ်ကိုပြန်လေးစေနော်ငါတကယ်ပဲခရီးရန်စင်ခုတ်ရပြန်ပြီးဖို့တင်းနေအာမိဘဝင်ဖြစ်ပါတယ်ပြီးတော့နောက်တစ်ခုနောက်ဆုံးကာမဂုဏ်ချုပ်တီးခြင်းကာမဂုဏ်ချုပ်တီးခြင်းဆိုတဲ့နေရာမှာအများကြီးပါပါတယ်ဒီကနေ့ကျလို့ရှင်လူတွေကကိုဖြစ်တင်တာချက်ဖြစ်ချင်အောင်ဦးစားပေးတယ် ဘုရားသခင်ကကိုဖြစ်တဲ့နဲ့အရာကိုဘုရားကတိတယ်ဒါပေမဲ့လူကကိုလိုချင်တဲ့အရာပဲလုပ်ချင်ကိုအတွက်ကိုလိုချင်တဲ့အရာပဲလုပ်ချင်ဈေးသွားတဲ့အခါမှာဥပမာဈေးတွေပါရောက်သွားတဲ့အခါမှာကိုလိုအပ်တဲ့ဟာကိုလူကမယူဘူးကိုလိုချင်တဲ့ဟာကိုယူရတယ်အမှကာမဂုဏ်ချုပ်တီးခြင်းအားလုံးပါ လူဆိုတာကဘုရားကဒီမှာရေးထားတယ်ဒါမလုပ်ပါနဲ့ဒါမလုပ်ပါနဲ့ဘာလို့မလုပ်ရလဲသူမကြိုက်လို့သူမကြိုက်တာဘာကြောင့်လဲမင်းအတွက်မကောင်းလို့ဒါပေမဲ့ကာမဂုဏ်ချုပ်တီးခြင်းမရှိတဲ့ခါမှာလုံပြီလေလုံပြီလေလုံပြီလေလုံတာကြာလာတဲ့ခါကျရင် ဒါမှမဟုတ်ဘုရားသခင်မကြိုက်တဲ့အလုပ်တွေကိုမလုပ်နေတုံးပဲလားဒီကြီးဒါမှမဟုတ်ဘုရားသခင်မကြိုက်တဲ့အလုပ်တွေကိုမလုပ်ဘဲနဲ့နေနေပြီလားအဲ့ဒါကိုပြန်ပြီးစင်ကြယ်စီးကြပါလေပြီးတော့လောကနဲ့အချက်ရာဆိုတဲ့အကြောင်းစေတနာတပါးလည်းရှင်ဘက်ကပြောနေပြီလူဆိုတာကလောကအရာကိုရှာတဲ့အချက်ရာကိုရှာခြင်းကြဘူးရှာဖို့လည်းစိတ်မကူ မနှက်ပြန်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 ဆိုတာဘယ်တော့ဆုံးနိုင်လို့လဲမနှက်ပြန်ဆိုတာအငြင်းထောင်ရမနှက်ပြန်ရှင်းအောင်ပါပဲကဲအဲ့ဒီအငြင်းထောင်ရမနှက်ပြန်နေတဲ့မှာမျောသွားပြီးတော့နောင်တရရမယ်ဖြစ်မျိုးလို့ကျင်လာကဲလို့ဒီလူမှာလူမျိုးရှိတယ်နော်ပထမကကဲတင်ချင်းမရဘဲနဲ့ရခြင်းအောင်ဆောင်တဲ့သူဒုတိယကကဲတင်ချင်းရပါတော့လေကိုကို ကဲတင်ချင်းရတဲ့ဘုရားသားကဲ့သို့မနေခြင်းတဲ့လူတရားရှိတယ်နော်ကဲဘုရားသခင်ဘုရားသားကဲ့သို့အဲ့ဒီပါတဲ့အဲ့ဒီအဲ့ဒီဂလာတိကျမ်းအဲ့ဒီဂလာတိကျမ်းတော့အဲ့ဒီအဲ့ဒီဟာဖတ်ပြီးတော့အတိအောက်ပါပြန်ဖတ်မယ်ဆိုလို့ရှင်နော်အဲ့လိုမျိုးအတိမတိတဲ့သူကနိုင်ငံတော်ကိုမြင်ရဘူးလေပြီးသွားလို့ရှင်တော့အရေးကြီးဆုံးကကဲကိုယ့်ရဲ့အထဲမှာကိုယ့်ရဲ့အထဲမှာကဲ အဲ့လိုမျိုးအတိမတိပဲနဲ့အတက်ချာနဲ့ရတယ်ကိစ္စရှိမှာဆက်နေတယ်နေလို့ရတာနေလို့ရတယ်ဒါပေမဲ့အဲ့ဒီအနောက်မှာဆက်ဖတ်မယ်ဆိုလို့ရှင်ဗလာတိနောက်မှာဆက်ဖတ်မယ်ဆိုလို့ရှင်ဘာရေးထားလဲဆိုတော့လူဆိုတာတဲ့ကိုစိုက်တဲ့အတိုင်းအဲ့ဒါဂလာတိ9ခုကနေကိုကြီးဖတ်မယ်ဆိုရင်လူဆိုတဲ့ကိုစိုက်တဲ့အတိုင်းကိုရေးရမယ်နားမထောင်ချင်ဘူးဆိုရင်ရတယ်ကိစ္စရှိကိုစိုက်တဲ့အတိုင
ီးတယ်ဘာကြောင့်အသိမရှိတာလဲအသိရှိဖို့ဘာလို့လိုလဲပြန်စဉ်းစားလိုက်ပါမှာ
ကဲအရင်ကလည်းအရင်တူတယ်ဘာဖြစ်လို့မှအသိမသိနိုင်တာလဲငါလုံးရမဆိုသိရတယ်ဘာဖြစ်လို့မလုံးနိုင်တာလဲဘာမှမလုံးနိုင်ဘာကြောင့်လဲအဲ့တော့အရှင်းစဉ်းစားတဲ့အခါမှာဘုရားကကောင်းကြီးပြီးပြီးတော့နားလည်အောင်ဒီမှာပေါ်ပြတာဘာပြောလဲဆိုတော့မိကတဲ့မိကိုမင်းအရင်ယူနေတာကိုဒီအရာလေးကိုကို့ပါတာကိုပြုတ်ပြင်ယူလို့ရတယ်ချင်းပြီးတော့ကို့အားကိုကိုးချင်တာကိုတဲ့ဘုရားသခင်ကိုအိုးချင်းနေရာမှာမထားဘဲနဲ့ကို့ပါတာကိုပြုတ်ပြင်ယူဖို့ကြိုးစားနေတာကိုတဲ့အဲ့လိုပြောတဲ့အခါမှာအော်အဲ့ဒါဘာဖြစ်လို့လဲဆိုတော့ဒီစားစင်းလာကြည့်ဘာကြောင့်လဲဆိုတော့ကိုတိုက်ခိုက်နေရတဲ့သူကို့ကိုသားလေးလုတ်အောင်ဒီကိုနဲ့လုတ်နေတဲ့သူမှာစာရင်ဖြစ်တယ်အဲ့လိုဒီကိုရှိတဲ့စာတယ်လို့ဒီကိုမရှိတဲ့ကိုဘောမန်တချောင်းတော်မှခံစင်းနိုင်တဲ့လူကတိုက်ဖို့ကြိုးစားရတယ်။မိုက်မဲရအောင်ကြောက်။အလားကြောင့်လို့တန်ရှင်းသောဝိညာဉ်တော်ခေါ်ဖြစ်ပါ။တန်ရှင်းသောဝိညာဉ်တော်ကနေ့စဉ်နဲ့မြကိုကိုကိုရဲ့အထင်မှာရှိဖို့လိုအပ်တယ်ဆိုတာအဲ့ဒါကိုပြောတာ။ဘုရားရဲ့တကူနဲ့အဲ့ဒါလည်းမတိုက်ခင်အပြီးဆိုတာကိုမပေါ်လာကြိုးစားကြည့်ပါ။ကြိုးစားကြည့်ပါ။ဂျေဇုပြုမိတ်ဆွေဒီနေ့ပြန်သွားလို့ရှိရင်အဲ့ဒီအပြီးရအောင်ကြိုးစားကြည့်ပါ။ကြိုးစားကြည့်ပါကိုပါတော့မလုံနိုင်ဘူးဆိုတာတိလာတဲ့ဒီနေ့ကြရင်ဘုရားသခင်ကိုခေါ်ဖိတ်ကြည့်ပါဘုရားသခင်ကိုခေါ်ဖိတ်တဲ့နေရာမှာယေရှုခရစ်ကဥပမာကောင်းကောင်းပြောပြထားတယ်မနဲ့အစောကြီးထားတယ်မနဲ့အစောကြီးထားပြီးကျမ်းစာဖတ်တယ်ဆုတောင်းဘုရားသခင်ရဲ့မွေးလျော်တယ်မွေးလျော်တယ်မွေးလျော်တယ်နေ့စဉ်နေ့မြမွေးလျော်တဲ့အခါမှာဘုရားသခင်ယေရှုခရစ်ကမအောင်တဲ့အရာမအောင်နေတဲ့အရာရှိတဲ့ကိုယ်တော်အဖြစ်လူတွေတို့တွေဘုရားသခင်နောက်လိုက်တော်တယ်ဘာကြောင့်ဘာကြောင့်အောင်နေနေတယ်ဘာကြောင့်လဲဆိုတော့သူတို့နေ့စဉ်နဲ့ယေရှုခရစ်လုပ်ခဲ့တယ်လို့ပဲဘုရားနဲ့မွေးကြော်တယ်ဘုရားနဲ့မွေးကြော်တယ်ဘုရားနဲ့မွေးကြော်တဲ့အခါဘုရားကသူတို့နဲ့အတူရှိတဲ့အခါမှာဒီကိုဘုရားရဲ့ဒီကိုနဲ့အရာရာအောင်မြင်ကြတာဖြစ်တယ်ကျွန်တော်တို့မှာလည်းအတူတူပဲ chance စိတ်ခေါ်တယ်နေ့စဉ်နေ့စဉ်ဖះနဲ့မွေးတော်ကြည့်ပါသိတတ်တာမပြောင်းလဲရတော့အဲ့ဒါဖြစ်နေတာဖះကိုပြောင်းမယ်အဲ့ဒါကို promise ဖះကိနဲ့နေ့စဉ်နေ့စဉ်မွေးတော်ကြည့်ပါသင်အရက်ကိုစူးစမ်းပြီးဖြစ်စီမလို့မကောင်းတဲ့အရာကိုစူးစမ်းပြီးလုပ်စီမလို့မချစ်နိုင်တဲ့လူအတင်းချစ်စီမလို့ဖះနဲ့မွေးတော်ကြည့်ပါဖះနဲ့မွေးတော်ကြည့်လိုက်ပါဖះနဲ့မွေးတော်တဲ့ကောင်ပါလေသူ့အနေနဲ့အလိုလိုအလိုလိုအလိုလိုဒီနဲ့ပြည့်မောပြဒီကနေ့ဒီကနေ့ဘာကြောင့်ကျွန်တော်ကျမတို့ပြောင်းလဲနိုင်တယ်လဲဆိုတော့ကိုယ့်ကိုယ်ကိုသိဆုံးပြောပါဘုရားနဲ့ငါဘယ်နှခါဝီရောပဲဘုရားနဲ့ငါဘယ်နှခါအချင်းပြီးတယ်ဘုရားနဲ့ငါဘယ်နှခါဆုတောင်းတယ်ခုဆိုရင်ကိုဆိုတယ်ဘုရားကြောင့်သာမှဘုရားကိုမြင်ရတယ်ခင်မဟုတ်ဘူးအိမ်မှာလေ YouTube ဖွင့်ကြည့်เสียดีล่ะเสียทุยเสียกวยทุอะตะบิ๊กอะมาหน้าตองจิบาเสียดิชิเปียนเสียอะบะมาเสียไม่จ่ายเองอังกฤษเสียอังกฤษเสียไม่จ่ายเองกะลาเสียส่งชื่อเลยไม่ชื่อก็ไม่ชื่อหน้าถามยกชื่อจิโคเรียก็ถ่ายจิมาซาโคเรียก็ตะคุยตะคุยตะคุยถ่ายจิมาซาพยาเตียาเลยหน้าถามหน้าถามเลยก็เอาโหตะนี้สุเสียจิมุตามาก็โอ้วะเนี่ยเค้าจะกูน้าถามอ่ะไอ้แกก็เนี่ยออโตมาเซ็นเนี่ยออโตมาเซ็นกูตามกูขึ้นแต่จังกูพออ่ะน้าหลอมชื่อว่าพี่เนี่ยตัดตาอภิธีจนจองแล้วหลอมเล่นเลยสรอกกระดิบดีเลยสรดีกระดิบอารมณ์หมดตะเมียคว้าไปจริงเนี่ยอารมณ์เว้ยเจซุอยู่พระทะคินเนี่ยมวยดีเหรอมวยอ่ะตั่วฉีดแล้วซ่าอย่างอ๋อคว้าไปเนี่ยแล้วจริงมั้ยเนี่ยดีอ่ะสิ